Sí, la sala de Pame, ¿no? Ok, Okay, va. va a tener un poquito de luz a poner, ¿no? Sí, va a tener un pique de abono. No, la idea de que le ha tenido un poco a la obra de la etapa. Ok, ahora que no ha tenido un poco a la de ti, ya no sé, yo como no te lo sé, ¿no? Se chin la niña la idea de cama, que ya le pido a la. Culo mío, la idea de ti, si más o no, la idea de lo que hay más o no, que no, tal y un nombre más o poco, ¿no? Ahora le digo, que más o menos, yo te แต่จะนอนไลน์อันนี้ใช้แรงทายหาลีบาปฐมาอุ้งจะนอนว่าบอลลูนทายเลยสมมุติ TOS เคลียร์ป่ะเนาะแต่ที่ใช้เว็บปีกาเนี่ยจะทายได้ไหมจะนอนว่า TOS เคลียร์ไปเนาะโนเวมาเนี่ยติดแปลงวิไลเดียป่ะเนาะปฐมาอุ้งจะนอนว่าเพย์บาร์ได้ยิ้มเลยเพย์แก้วยิ้มเลยรู้สึกยังขามาได้ไม่ได้แต่ขามาจะนอนว่าโนเวมาเนี่ยติดแปลงอยู่ที่ตัวเลยอ่ะปีจะนอนว่า TOS เคลียร์ไป TOS เคลียร์ขามาที่มาอาคารเป็นอาคารสี่เหลี่ยมสุดไอ้ติดแปลงมาสุดอาคารเป็นอาคารสี่เหลี่ยมป่ะเนาะอาคารเดี๋ยวมาส่วนตัวซาตินเจนสลีเจนที่ไปอาคารเดี๋ยวมาส่วนซาตินเจนนั่นเสียบ่เนาะอาคารไรตัวซาตินเจนนี่ที่มาใช่ไปไอซาตินเจนนี่จะนึกว่าสุดบางบางเลยไปซาตินเจนที่อ่างหาเจ็บปะอ่าส่วนจะนึกว่าไอซาตินเจนอาคารที่ซาตินเจนนี่เนี่ยจะนึกว่าตัวไปขั้วแม่ตัวไปไปรู้ได้เลยส่วนจะนึกว่าสุดบางซาตินเจนกูที่อาคารที่แกซาตินเจนสลีเจนที่เดือดจังที่อ่างหาเจ็บสุดบางซาตินเจนที่อ่างหาเจ็บสลีโอซาเอซาบิโอจะนึกว่าพยายามบ่เนาะครูตุยจะอันแม่เตียบูเข้ามาพี่ไปปะเนาะอันแม่เตียบูเข้ามาเมื่อไรจะจันนวัดเตียนี่พี่อะไรไปเตียนี่พี่อะไรเดียวจังอคันตีด้วยจันนวัดกูจะมาตรงตรงยาไปไอ้เราอันนี้เสียส่งได้ดอกกูแม่เนี่ยจันนวัดอยู่ได้จากพี่ไปไอ้เราเว้ยอคันนี่มาเลยตัวซาตินเจียนเนสเซชีไปสุสุวังซาตินเจียนเตียงอาเซพี่ไปแต่จำรู้เตียงอาเซอูเนสเซเนสซาเตียงมาพูดเข้ามาเมื่อไรจังเตียนี่พี่อะไรไปไอ้ที่มาสตงจะมาตรงตรงส่วนว่าสตงมากูอยู่ได้ไปจันนวัดดีลมเยอะจะนอนค่อยวันแม่ดูตัวไรเดียวกันเนาะอาคารเตียงเนี่ยตรงเลยงาชาคนชิสนิทตัวไรไปแล้วไรเดียวค่ะมาที่วันมาค่อยวันแม่ดียาไปอันนี้ค่อยวันแม่ดียาเลยค่ะมาอาคารที่มาสู่กูแม่ผู้ท่องแม่บ่เนาะอาคารที่มาสู่สตงแม่ผู้อาคารต้องมาสู่คนแม่ผู้อาคารที่มาสู่ช่างแม่ผู้ใส่เอาใส่ตัวลาบิจะนอนเตียปังไรเดียวกันเนาะอ่าสู่จะนอนแค่ปีสิ้นลาลาบ่เนาะอ่าเดี๋ยวดูอันนั้นก็เตียบุเลยทลายวิค่อยมาเลยทลายวิไม่กุ้งไปรูท่องมาเลยเตียเที่ยวจะนวัดป้องชาอะไรไหมสรุปอยู่สิเส้นไม่เปลี่ยนบ่เนาะไปดูมาเลยดีเตียเที่ยวดีจะพาเราดีเตียเที่ยวไม่กุ้งกงต้องท่องเลยสิไปดูมาเลยแทนแสงท่องไหนมาไม่รู้ตัวจะนวัดไหนเปล่าตาลุไรเลยสรุปสิบ่เนาะไม่กุ้งปองแสงเลยจะนวัดจิ๋วจงท่องไม่กุ้งปองแสงเลยชาอะไรเดียบ่เนาะอ่าส่วนอีกตัวติดแปลงท่องไหมสรุปตั้งติดแปลงไม่กุ้งปองแสงพันลูเลยบ่เนาะไอ้มาจะนวัดยาอะไรแต่เสียเลยเอาการเน้นเน้นสวยต่างเสียดูสิโอเคป่ะไอ้มาส่วนอีกจะนวัดว่าไม่กุ้งปองแสงอันนี้กูน่าเขาเว้ยมายาเลยยาว่าไม่กุ้งปองแสงอันนี้จะนวัดว่าชาอะไรเดียบ่เนาะไอ้ไม่กุ้งปองแสงเลยโอ้บ่เนาะเตียบุสรุปจะอันนี้แสงเนาะแสงตีท่องไม่จ้าเนาะตีแปมมีกุ้งนี่เนี่ยเราจะเรานี่อยู่ท่าเลยไหนแม่อะไรเลยแซมพี่จะมาพี่แม่บอกเนาะจะเราเอาสูตรสูตรเย่ส่งแค่เจ้าตะคุบาเจ็บไปเลยเนาะอะไรมาสรุปสิจะเราว่าม้าแม่บอกเนาะม้าแม่โอ้จะเราว่าดับเบิลกูดกับแม่เนี่ยเซเบิลท่องไม่บอกเซแม่พูอ่าจะแม่ไม่โอ้เลยดับเบิลกูดกับแม่เนี่ยจะเราเซเบิลท่องไม่เซแม่พูชินเวลจ้าเราจะเราว่าดับเบิลกูดกับแม่เนี่ยงาบุท่องไม่งาแม่พูอาบีก็เล็บผีบ่เนาะก็เล็บผีจ้าจันวันนับแม่ปีทายแต่พวกกูนับแม่ปีทายอาบีงาบูทงเลยตัวเซแม่ผิดตัวเอ๊ะเมฆกูดูจ้าแต่พวกกูต้องแม่น้องเนสงาบูสุดว่าสังงานมาผู้อาบีเมฆกูสีบ่เนาะเมฆกูสีอาจ้าแล้วช่างแม่แดงกูจันวันเป็นแม่บูทงทายเลยสิงาบูทงทายช่างแม่แดงงาบูกูแม่ต้องเสียวผิดเอ๊ะแล้วก็แม่สุดดูบ่เนาะแม่สุดดูว่าจ้าแล้วเซแม่แดงนับบูสุดว่าจันวันนับเซบูทงทายไอ้มาจันวันว่าเมฆกูก้าเมฆกูปองแสงบ่เนาะเมฆกูปองแสงก้าแต่ยาวผิดเอ๊ะมาแม่เซบูอแม่วิเซเซแม่บ่เนาะมาแม่เซแม่อแม่วิเซแม่ชินด้วยงาแม่ก็แล้วก็เซแม่เมฆกูตัวสังงานแม่เมฆกูสีตรงเส้นแม่มีแม่สุดตัวเนี่ยเส้นแม่จะยาวขึ้นไปไอ้มาจะนึกว่ามีกุ้งปองแสงเท่าไหร่เบลล์ปีอ๋อจะนึกว่าพายเล็กเล็กสโลชินจะนึกว่าเนาะอ่าสโลชินอาคารที่สโลชินเนาะประตูเท่าอาคารที่สประตูเท่าสูบีอ๋อจะนึกว่าตาวันคุยปะเนาะตาวันคุยค่ะมาจะนึกว่าพะโล้ตาวันคุยเลยสิอ๋อดีมีกุ้งปองแสงสีลาวีก่อนเนาะมีกุ้งปองแสงสีลาวีได้ไหมจะนึกว่าพะโล้เล่ามาเลยปะเนาะตัวแต่แม่แดงเท่ามาละแม่แดงเท่ามาละต้องแม่แดงเท่ามาละโซรามิวเลยจะนึกว่าอันนี้ก็จะสีลาวีปะเนาะสีลาวีค่ะมาจะนึกว่าพะโล้เล่าแค่เลยสูงสิปะเนาะเสียลิเสียโพสเนลิตูปิเก้าไอ้ดีมาจะนึกว่าโปว่าเสีย
ဟုတ်ဟုတ်ရပါပြီအဲ့မှာခေါင်းစဉ်တစ်ခုစီအတွက်တဲမြခွဲဝင်မဲ့လို့ရေးထားပါရယ်ပေါ့နော်အဲ့ဇယားမှာအဲ့ဇယားမှာကျွန်တော်တို့ကခုနကခွဲဝင်မဲ့တည်ရသွားပြီမိကုန်ပုံစံလဲကျွန်တော်တို့ကစဉ်းစားပြီးသွားပြီစဉ်းစားပြီးသွားပြီဆိုတဲ့အကြောင်းကျွန်တော်တို့ကဘယ်သူကတမတ်တန်ထုံမှလဲနှစ်မတ်တန်ထုံမှလဲကျွန်တော်ကထက်နေပါဆိုတဲ့အကြောင်းကျွန်တော်ကဒါပေါ့နော်ခေါင်းစဉ်တစ်ခုကိုပြန်မြခွဲဝင်မဲ့ဖြစ်ပါတယ်ဒါကကျွန်တော်တို့အုပ်စုရဲ့ပေါ့နော်ဆွေးနွေးဆုံးဖြတ်ချက်ပဲဖြစ်ပါတယ်ဒီကကပေါ့နော်ကျွန်တော်တို့ဖွဲ့ရဒီမှာဆိုလို့ရှိရင်အခန်းတင်မှာဆိုရင်ပို့မှတ်ဖို့ထောက်ရမယ်ဒါမှကျွန်တော်ကတမက်တန်3ပုတ်ထုတ်မယ်6မက်တန်2ပုတ်ထုတ်မယ်အဲ့ဒီမှာတချေတို့တခြားတို့တချေတို့ကပြောင်းလဲပြီးထုတ်လို့ရတယ်ပေါ့နော်ဒါကိုယ့်ရဲ့အတော်တရီရထုတ်လို့ရပါတယ်ကျွန်တော်တို့ကတမက်တန်3ပုတ်နဲ့6မက်တန်2ပုတ်ယူထားရမယ်ကျန်တဲ့တချေတွေပေါ့နော်ကျန်တဲ့ဟိုပါတွေကကျန်တဲ့အဖွဲ့ရခြားအဲ့လိုမျိုးဒီလိုမျိုးမှမဟုတ်ဘူးကျန်တဲ့အားလိုမျိုးပေါ့နော်2မက်တန်2ပုတ်3မက်တန်2ပုတ်အဲ့လိုမျိုး3မက်တန်ဒါမှမဟုတ်3ပုတ်ထုတ်မလားအဲ့ဒါတွေရတော့ကိုယ့်ဘာသာကိုယ်ဘာလုပ်ရမလဲဆိုရင်စဉ်းစားဆုံးဖြတ်ရမှာပေါ့နော်ဒါကကျွန်တော်တို့အဖွဲ့ကဒီလိုမျိုးထက်သွားမှာဆိုတဲ့အကြောင်းကျွန်တော်တို့အဲ့လိုခွဲလိုက်တယ်ပေါ့နော်အဲ့လိုခွဲလိုက်တယ်တမက်တန်3ပုတ်ထုတ်မယ်6မက်တန်2ပုတ်ထုတ်အဲ့လိုပဲ13မက်13မက်အခန်းနှစ်မှာ13မက်ဖွဲ့ဝင်မယ်ရတယ်အဲ့ဒီမှာကျွန်တော်က10မက်တန်2ပုတ်ထုတ်လိုက်တယ်နံပါတ်တန်တစ်ပုတ်ထုတ်မယ်တမတ်တန်တစ်ပုတ်ထုတ်မယ်ဆိုပြီးကျွန်တော်တို့အဲ့လိုရှားလိုက်တယ်ပေါ့နော်အဲ့လိုမျိုးစီကံချက်တက်မယ်လေးတက်မယ်ချက်ချလိုက်တာပေါ့နော်ဘာလို့လဲဆိုတော့အများနဲ့လောက်ရတာဆိုတော့အဲ့လိုလေးစီကံချက်တက်မယ်ချက်ချလိုက်တယ်ဖြစ်တယ်ပေါ့နော်အဲ့လိုနဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အခန်းသုံးမှာဆိုရင်သုံးမှတ်တန်တစ်ပုတ်နံပါတ်တန်တစ်ပုတ်တမတ်တန်တမတ်တန်နှစ်ပုတ်ပေါ့နော်အဲ့လိုတမတ်တန်ထုတ်တဲ့အခါမှာလည်းထပ်ပြီးကျွန်တော်တို့ဖရာဘာနင်းပါအဲ့ဆိုမှာတမတ်တန်မှားမှန်ယူမှာလားပေါ့နော်မှားမှန်ယူရမှာလားဘာလဲအမှန်ရွေးလားဒါမှမဟုတ်ရှင်းရွေးလားအဲ့အမျိုးတွေကလည်းကျွန်တော်ကမေးခွန်းထုတ်တဲ့အခါမှာ၃မျိုးစလုံးသုံးနိုင်တဲ့မေးခွန်းမျိုးကိုထုတ်ခိုင်းဖြစ်ပါတယ်ပေါ့နော်ကျွန်တော်အဖွဲ့ကထုတ်ခိုင်းဖြစ်တယ်အဲ့ဒီမှာကျွန်တော်တို့ကအခန်းတစ်ကုန်နံပါတ်ဘယ်လောက်ယူမလဲအခန်းနှစ်ကုန်နံပါတ်ဘယ်လောက်ယူမလဲဆိုကျွန်တော်တို့တောင်းရင်ချလိုက်တယ်ပေါ့နော်အဲ့အခန်းဆက်လက်ခံရသွားတယ်ပေါ့အခန်းဆက်လက်ခံရပြီးတော့အဲ့တယောက်ချင်းစီရရလာတဲ့မေးခွန်းတွေကိုကျွန်တော်တို့ကစုတယ်ပြန်ပြီးတော့စုရဲအဲ့လိုစုတဲ့အခါမှာလဲမေးခွန်းထုတ်ခိုင်းတဲ့အခါမှာလဲပေါ့နော်အဲ့လိုမေးခွန်းထုတ်ခိုင်းတဲ့အခါမှာလဲကျွန်တော်တို့ကလေဘယ်ပါထက်ပြီးတော့ဖွဲ့ပေးခိုင်းတယ်ပေါ့နော်အမကတော့ထုတ်လိုက်တဲ့မေးခွန်း understand လားဒါမှမဟုတ်လို့ဆိုလို့ရှိရင်ပေါ့နော် comprehension လားဒါမှမဟုတ် analysis လားဒါမှမဟုတ်ရင်ဘာလဲပေါ့နော်အဲ့လိုမျိုးခါလေးပါတစ်ခါရဲ့မေးခွန်းထုံရင်တည်းအရေးပဲပါတစ်ခါရဲ့ပေါ့နော်ခွဲပေးခိုင်းနေပေါ့နော်အဲ့လိုခွဲပေးခိုင်းပြီးတော့ကျွန်တော်တို့ကဒီမှာမေးခွန်းထုတ်လိုက်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဆရာမေးခွန်းလေးကိုရှင်းပြပါဦးအပေါ်မှာပါဆရာမေးခွန်းဒီမှာမေးခွန်းလေးထောက်ထားရပါတော့ကျွန်တော်ဒီမှာမေးခွန်းထောက်လိုက်တယ်တယောက်ချင်းစီရရလာတဲ့မေးခွန်းကိုဆရာတယောက်ကကွန်ပျူတာနဲ့ရိုက်ပေးထားတာဖြစ်ပါတယ်ပေါ့နော်ဒါမှားမယ်ဆယ်ဖို့ဒီမှာဆိုနံနက်ကကြီးကျွန်တော်တို့မေးခွန်းပါတယ်အခန်းဘယ်လောက်ကထောက်တာလဲ comprehension စတယ်ကျွန်တော်တို့ဒီပေါ့နော်ဗာလဲ TOS တော့နော် TOS လဲတစ်ခါထက်ထက်ထားသေးတယ်အဲ့လိုမျိုးတစ်ခါထက်ထက်ရပါတယ်အခန်းနှစ်ဆိုလဲကျွန်တော်တို့ကလည်းဒီမှာအဖေကထုတ်တာလဲပေါ့နံမခဝဲဆိုဖေကထုတ်တာလဲအခန်းနှစ်ကထုတ်တာလားသူ့ရဲ့ဘယ်ဘယ်အနိုင်ကြီးစတဲ့ဟာမျိုးတွေကျွန်တော်တို့တယောက်ချင်းရဟာလေးကိုစုပြီးတော့ကျွန်တော်တို့မေးခွန်းကြီးရေးထားတယ်ဒီမှာဆိုတမက်တန်မှာဆိုရင်မမန်စေဘုတ်အမေရလဲစေဖို့ကျွန်တော်တို့ဟိုဟာဗာလဲရှင်တွဲရငါးဘုတ်စသဖြင့်ကျွန်တော်တို့ဒီမှာအကုန်လုံးစုစည်းပြီးတော့ဖော်ပြတာဖြစ်ပါတယ်ထုတ်ခဲ့ပါစရာနောက်ဆုံးစလိုက်ထည့်လို့သွားပေးပါဦး။ဒါလေးအလိုမျိုးထုတ်ခါတာဖြစ်ပါရဲ့ပေါ့နော်။ဒါလေးကကြတော့ကျွန်တော်တို့ကဒါပေါ့နော်ဒီနားလည်မှုမှာဆိုလို့ရှိရင်အခန်းတစ်ကဘယ်ဘယ်နဲ့ပုတ်ပါလဲ။လက်တွေ့သုံးချမှုမှာဆိုရင်အခန်းတစ်ကဘယ်နဲ့မှုမှာဘယ်နဲ့ပုတ်ပါလဲ။ဒါမျိုးတွေကျွန်တော်တို့ဒါလေးတွေထပ်ပြီးတော့ဘာလုပ်ထားလဲဆိုရင်ထပ်ပြီးတော့ဇယားလေးနဲ့ဆွဲထားတာဖြစ်ပါတယ်။နောက်ဆုံးမှာဆိုရင်တော့ကျွန်တော်တို့အမှတ်တရကိုအကိုက်ဆိုပြီးတော့ကျွန်တော်တို့ဆွဲထားတာဖြစ်ပါတယ်။ဒါကကျွန်တော်တို့အဖွဲ့လုပ်ခဲ့တဲ့အရာပါ။ဟုတ်ကဲ့ပါဟိုနားမလည်ရရှိရင်ကျွန်တော်နားလည်တယ်လို့ရှင်းပြပေးပါမယ်။မင်းကိုလေးများရှင်းပြပေးပါရပါလေရှင်းကျေးဇူးတင်ပါတယ်။ဟုတ်ပါ့ကျမမပြောခင်မှာဂျန်နဲ့ဆရာတို့ဆရာမတို့ဗာမြန်သူ့အမေးစီပါလေမေးစီရရှင်အရင်မေးပါပြီးတော့မှကျမဟိုဟာဖြည့်ဆက်ပြီးတော့ဟိုဆွေးနွေးပေးပါမယ်မေးရရှိပါလားမေးရရှိပါလားမရှိဘူးဆရာ TOS ပထမဆုံး TOS ကိုတစ်ချက်လောက်ပါပြီပါနော်ဟုတ်ရပါပြီအဲ့မှာဆိုရင်ဆရာတို့ဆရာမတို့ကျွန်မဖြည့်ဆက်ပြီးတော့လေကျွန်မတင်တော့လေပြောခဲ့မယ်လို့ထင်ပါတယ်ဒါလည်းမင်းမပြောခဲ့
အမှုများဖြစ်ခဲ့တယ်ဆိုလို့ရှိရင်ကျွန်မဒီအခုဖြည့်ဆွတ်ပြီးတော့ပြောတာပေါ့နော်ဒါများသောအားဖြင့်တော့ကျွန်မပြောလို့ရှိပါတယ်ကျွန်မဒီပေါ့ဒီကျွန်မတို့မိကုန်းတွေထုတ်တော့မယ်ဆိုပြမအောင်လို့ကျွန်မတို့ diverse specification ဆွဲရတယ်အဲ့တော့ diverse specification ဆွဲတဲ့အခါမှာကျွန်မတို့နံပါတ1အခြေခံကတော့ဗာကြည့်ပြီးဆွဲရတယ်ဆိုသူစာတင်ချိန်မှာမှမတည်ဘူးတော့ကျွန်မတို့ကဒီစာတန်ခံတစ်ခန်းကိုအခန်းတစ်ကိုဘယ်နံပါတ်ဖို့မေးမယ်ခန်းတစ်ကိုဘယ်နံပါတ်ဖို့မေးမယ်ဆိုကျွန်မတို့ကရေပုံရအချင်းနဲ့ကျွန်မတို့ချက်မှတ်ရတယ်ပေါ့အဲ့လိုချမှတ်တဲ့အခါမှာဒီမှာဒီအတိုင်းပဲဆရာမတို့ကကျွန်မပြောတဲ့အတိုင်းဆွဲလိုက်တယ်ပေါ့အခုမှအခန်းတစ်မှာဆိုရင်ဆရာတို့ဆရာမတို့ကကိုယ့်မှတ်ပုံမေးထားတယ်ပေါ့နော်အခန်းတစ်ကနော်သူ့ရဲ့စာတင်ချိန်လိုက်ဆရာတို့ဆရာမတို့ရေးကြပြီဟုတ်ပြီအဲ့မှာဆရာတို့ဆရာမတို့ဘာကိုပြန်ချိန်ကိုက်ဖို့ချိန်ကိုက်လို့ရသေးလဲဆိုလို့ရှိရင်ဟုတ်ပြီအခန်းတစ်ကအကြောင်းအရာဟာအဲ့ဒီကလေးတွေအတွက်ပေါ့နော် life long learning အတွက်သုံးဝင်သလားဓာတ်တွေမှာပြန်ပြီးတော့သုံးချသလားဒါအပြင်နောက်စာပင်ခန်းတွေလည်းသူကအဆက်ဆက်ရှိသလားဆက်ဆက်ရှိတယ်ဆိုရင်သူ့ကိုကျွန်မတို့ကကိုယ်မှတ်ဖို့လို့ရပြီမယ်သူ့ကိုကျွန်မတို့ဆက်မှတ်ဖို့စက်တက်မှတ်ဖို့စသဖြင့်နော်အဲတိုးပြီးတော့မေးလိုက်လို့လည်းရတယ်လို့ဟုတ်ပြီအဲ့ဒီခေါင်းစဉ်ကသူ့ life long learning အတွက်လည်းမလိုဘူးအခြားပင်ခန်းစာအနေနဲ့လည်းဆက်ဆက်မှုမရှိဘူးအဲ့ဒါဆိုတော့ဒီခန်းကကိုယ်မှတ်ဖို့မေးတဲ့နေမယ်ငါတို့ရှစ်မှတ်ဖို့လောက်ပဲမေးမယ်ခုနှစ်ဖက်မိုးလောက်ပဲမေးမယ်လုပ်လို့ရပါတယ်အဲ့ဒါနံပါတ်1ချက်ကျွန်မပြောခြင်းပါတယ်နော်စာတင်ခြင်းအလိုက်ဘဝဝင်မှရှိတော်လဲတဲ့သင်္ကန်းစာအရေးပါမှုမပါမှုအရာအနှဲငယ်လဲတိုးလို့ရတယ်လို့အနှဲငယ်လဲလျှော့လို့ရပါတယ်နော်အဲ့ဒါအဲ့ဒီ table specification နဲ့ကြည့်ပြီးတော့ကျွန်မပြောတာပါဟုတ်ပါပြီနောက်ဆရာနောက် table လေးသွားပြပါနောက် table မှာသူတို့ပေးထားတာကဟုတ်ပြီနော်အဲ့မှာဒီ table မှာကျွန်မဗာပြောစရာရှိလဲဆိုရင်ဆရာမခွန်က presentation လုပ်တဲ့ theme မှာလဲပါသွားပါတယ်အဲ့သူတို့မိကုန်းထုတ်ထားတာက2 4 6နော်မိကုန်းပုံစံ5မျိုးပေါ့မိကုန်းပုံစံ5မျိုးမှာအဲကျွန်မဆရာတို့ဆရာမတို့ကိုကျွန်မဟိုပေါ့နော်ရှင်းသွားတဲ့ကလေးကပါပါတယ်ကျွန်မတို့ objective test identity မှန်သမျှဒီကလေးတွေကိုကျွန်မတို့တတ်မှတ်ဖဲပေးရမှာပါနှစ်မှတ်ပေးလို့မရပါဘူး objective test မှန်သမျှဒီတတ်မှတ်ပဲပေးရမှာပါ quality မဟုတ်လို့နော်supply ငါလာ selection type mode ပဲနဲ့ supply type mode လို့သူ့ကိုနှစ်မှတ်ပေးလိုက်မယ်လို့မရပါဘူး Megan show answer ပဲဖြစ်ဖြစ် completion ပဲဖြစ်ဖြစ်သူဒီ objective test item နဲ့မှာပါတဲ့အကျွဲသူ့ကိုကျွန်မတို့ဘာနှစ်မှတ်ပဲပေးရမလဲတက်မှတ်ပဲပေးရမှာပါဒီ table မှာဆိုလို့ရှိရင် collect ဖြစ်မှာဆရာမတို့ကဘာနှစ်မှတ်ပေးထားလဲဆိုရင်နှစ်မှတ်ပေးထားပါတယ်ဒါဒီဒါနောက် Megan ကိုထုတ်တဲ့အခါမှာဆရာတို့ဆရာမတို့သတိထားဖို့ပါ collective objective test item နဲ့မှာပါတာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ဘယ်နံပါတ်ဖို့ပဲပေးရမလဲဆိုရင်ဘယ်နံပါတ်ပဲပေးရမလဲဆိုရင်တက်မှတ်ပဲပေးရမှာဖြစ်ပါတယ်ဟုတ်ပါပြီဆရာနောက်ထပ် now slide now ဆရာလေးသွားပြပါအဲဒီမှာပေါ့နော်အဲကျွန်မဒီပေါ့ဟိုကဆရာတို့ဆရာမတို့ဟိုကျွန်မ presentation press on နဲ့ပေါ့ဆွေးနွေးပေးသွားတော့ကအဲကျွန်မပြောပါရဲ objective test မှာ type ပါဆိုလို့ရှိရင်၅ခုရှိတယ်ပေါ့နော်အဲ၅ခုလဲ sorry objective type မှာ၅ခုရှိတယ် main type ၅ခုရှိတယ်အဲသူကအဲမှားမှန်ရဲ့ပြီးတဲ့ခါကျတော့အဲမှားမှန်ရောထွေးမှန်ရွေးရဲ့မှားမှန်ရေးရတာလဲမှားမှန်ရောထွေးမှန်ရွေးရဲ့ matching ရဲ့ပြီးလို့ရှိရင် short answer ရဲ့ completion ရဲ့ဆို၅ခုရှိပါတယ်အဲ့ဒီမှာမှကျွန်မတို့ကဘာလဲဆိုလို့ရှိရင် short answer ရဲ့ completion ရဲ့မှားမှန်ရဲ့ဒီဘာကိုပဲမေးနိုင်လဲဆိုကလေးတွေဘာလဲပဲကိုပဲမေးနိုင်လဲဆိုရင် knowledge level နဲ့ comprehension level ကိုပဲမေးနိုင်ပါတယ်เนาะမြန်မာလိုပြောရမယ်ဆိုရင်သိမှုလည်းပဲမှတ်မိမှု level နဲ့နားလည်မှု level ကိုပဲမေးနိုင်မှာဖြစ်ပါတယ်အဲ့ဒီ theme မှာ objective test item နဲ့မှာ multiple choice ရဲ့ matching ရဲ့မှတ်တာလည်းကျမတို့ဟောကံက level 4မျိုးမေးနိုင်ပါတယ် knowledge ရဲ့ comprehension ရဲ့ application ရဲ့ analysis ရဲ့ဆိုပြီးတော့4မျိုးမေးနိုင်ပါတယ်ဒါကြောင့်မို့လို့ဆရာတို့ဆရာမတို့အခက်ချက်ဖတ်မှုပေါ့နော်ကျမအနေနဲ့ဆရာတို့ဆရာမတို့ကိုဒီသူတို့တရိယာဆရာတို့ဆရာမတို့အပြင်ကျန်တဲ့ဆရာဆရာမတို့ကျမကြံပေးချင်တာကတော့ဒီမှာနားလည်မှုလို့ပြောတာပြဿနာမရှိပါဘူးလက်တွေ့အသုံးချမှုဒီဘယ်ထဲကလဲနော်လက်တွေ့အသုံးချမှုဒီဘယ်ထဲကလဲခွဲခွဲကြမ်းစိတ်လက်တွေ့အသုံးချမှုနဲ့ခွဲကြမ်းစိတ်ဖျားမှုဒီ multiple choice လဲရလား
ဒါမှမဟုတ်လို့ရှိရင်လည်းအဲဗာလဲမချင်သေးရလားဒါမှမဟုတ်လို့ရှိလို့ရှိရင်လည်းကျမတို့မိကုန်းတူလားမိကုန်းရှိလားကျမတို့ပြန်ပြီးတော့ဆရာတို့ကျမတို့ပြန်ပြီးတော့အဲ့ဒါလေးကိုပြန်ပြီးတော့ချင့်အောင်ပေါ့နော်။ဒါပြုလုံးဆောင်ဖို့လိုအပ်ပါတယ်။နောက်ဒီထဲမှာကျမဆရာမကူမိချင်တာချင့်ချင်ဆုံးဖြတ်နိုင်မှုဆိုတာကဘယ်လေဘယ်ကိုပြောချင်တာလဲ evaluation level ပြောချင်တာလားဆရာမอ๋อဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါ evaluation level ကိုပြောချင်တာဆိုတော့evaluation level ဒါဒီနဲ့6မှတ်ဖို့လို့ပြောတာဖြစ်တဲ့အတွက်6မှတ်တန်အပုံမြန်ဖြစ်လားမသိ6မှတ်ဆရာမတို့ဆရာမတို့6မှတ်ပေးထားတဲ့အပုံမြန်ဖြစ်မလားမသိနော်အဲ့ဒါကတော့ကျွန်မဟိုမပြောလို့ပါဘူးဥမာအဖြစ်ကျွန်မတို့အများသောအဖြစ်ပေါ့နော်ဟိုကလေးတွေကိုမေးတာ knowledge နဲ့ comprehension ပဲအဲ့လိုမဟုတ်ပါဘူးနော်မူလာတန်းအရွယ်ကလေးတွေပဲမေးလို့ဆရာတို့ဆရာမတို့ကိုကျွန်မကနမူနာတစ်ခုတောင်ပြောထားပါသေးတယ်နော်အာရွာတွေက EIDI ကချင်လာပြီးချင်နိုင်သေးဖြစ်မှာလူတိုင်းမှာတောင်းဝင်ရှိပြီးဆိုတဲ့စာလေးကိုတင်ပြီးတော့တို့ကျွန်မတို့ကနော်အဲရွေးဆိုနိုင်မှုအပြင်တို့ကိုပေးချင်တဲ့ concept ကိုကျွန်မတို့ကတင်ပေးထားပြီးဆိုလို့ရှိရင်တင့်အိမ်ပတ်ဝန်းကျင်မှာရှိရဲ့နော်အဲ EI တင့်အိမ်ပတ်ဝန်းကျင်မှာ EI တိုင်းရှိပါကတင်မိခဲ့သူပြုလုပ်မှုမျိုးကိုရေးလိုက်တဲ့မေးလိုက်တဲ့အခါမှာကလေးကကျိုးကျောင်းစီတော့ဒါပြန်ဖြေတယ်ဆိုရင်လည်းဒါဒီ apply level ကိုကျမတို့ပေါ့နော်လက်တွေ့အသုံးချမှု level ကိုရောက်တယ်လို့ကျမတို့ပြောနိုင်ပါတယ်။ဒါပြင်ပေါ့ကျမတို့မြန်မာသားမှာဆိုလို့ရှိရင်လည်းဝကြနော်ဝကြဖွဲ့တာတွေပါရှိပါတယ်။ဝကြဖွဲ့တာတွေရှိတဲ့အခါမှာကလေးတွေသူ့ရဲ့ own sentence နဲ့ပေါ့နော်သူကိုယ်တိုင်ရေးထားတာဖြစ်တဲ့အတွက်သူလည်းပဲဒါသူလည်းပဲပါလဲဆိုရင် apply level ရောက်တယ်လို့ကျမတို့ယူဆလို့ရပါတယ်။အဲဒါဥပမာအရင်ကျမပြောပြတာပေါ့နော်။ဆရာအောက်ကအောက်မှာမရှိတော့ဘူးเนาะအောက်မှာမရှိတော့ဆိုတော့ဟုတ်ပါပြီဆရာတို့ဆရာမဟိုကမေးခွန်းလေးအပေါ်ဆုံးဆရာအပေါ်ဆုံးမေးခွန်းလေးကိုသွားပေးပါအပေါ်ဆုံးမေးခွန်းလေးကိုသွားပေးမယ်ဆိုခုကျမကိုတင်ရမယ် group 1 or group 2 or အခုတင်ပြီးရဲ့ဆရာမတို့ group 3ရောပေါ့เนาะကျမဖြစ်စီချင်တာကတော့အဲပထမဆုံးစာမျက်နှာမှာဘာမှဟိုပေါ့ဟိုနေမေးခွန်းတွေပါပါဆရာမလို့ပဲ ਨੇ အဲကျမတို့ department เนาะ education နဲ့ test and education နဲ့ psychology department เนาะကျမတို့ဌာနရဲ့နာမည်ပါမယ်ပြီးလို့ရှိလို့ရှိရင် assignment ဆိုပြီးတော့ဆရာတို့ဆရာမတို့အဲရေးမယ်เนาะ assignment ရေးမယ်ပြီးတဲ့ခါကျရင်ပြီးလို့ရှိရင်အဲ့ဒီ group 3မှာပါဝင်တဲ့ဆရာတွေဆရာမတွေရဲ့အခုကုတ်နံပါတ်တွေပေါ့เนาะလူ20ဆိုလဲ20 30ဆိုလဲ30နာမည်လေးသိရင်သိနေပါစေဆရာတို့ဆရာမတို့ကျမတို့ဘာလို့ဖေးဖို့လို့လဲဆိုရင်အဲ့ group ထဲမှာပါတဲ့လူတွေရဲ့နာမည်ကိုကျမလိုချင်ပါတယ်။နောက်တော့စာမျက်နှာမှာကျမတုံးလိုချင်ပါတယ်။ပြန်ပါမယ် Education and Psychology Department assignment ကတော့ဒီပြောသလို question เนาะ example question လို့ရေးလဲရတယ် assignment မှာ example question လို့ရေးလဲပဲရပါတယ်ပြီးလို့ရှိရင်ဆရာတို့ဆရာမတို့ရဲ့နာမည်ပါရပါမယ်ဒါ page 1ပေါ့နော်ဟုတ်ပြီ page 2မှာမှာကျမတို့ပါလာမယ်ဆိုလို့ရှိရင်နမူနာမေးခွန်းကိုကျမတို့မလာသေးဘဲနဲ့ဆရာမတို့အခု last step by step step by step ဆွဲသွားတဲ့ TOS တွေကိုကျမတို့အရင်ပြောပေးပါအရင်တင်ပေးပါ TOS တွေကိုဆရာဆရာမတို့အရင်တင်ပေးပါပြီးတော့မှာကျမနောက်ဆုံးမှာမှာကျမတို့ပြန်သွားမလဲဆိုရင်မေးခွန်းကိုကျမတို့နောက်ဆုံးမှာမှာရေးပါမယ်အဲ့တော့ကျမစီကိုတင်တဲ့အခါမှာ PDF ကြီးပဲလဲတင်လို့ရပါတယ်။ငယ်လို့ပေါ့နော်ဆရာတို့ဆရာမတို့ကကျမကိုနောက်တစ်ပတ်စနေနေ့မတိုင်ခင်မှာကျမကိုမြန်ဆရာတို့ဆရာမတို့ကြိုတင်နိုင်ခဲ့တယ်ဆိုရင်တော့ကျမက website နဲ့ကျမကိုပြင်ဆင်ချင်ပါတယ်။ဘာကြောင့်လဲဆိုတော့ကျမကဆရာတို့ဆရာမတို့အကြံပြုချင်တဲ့နေရာလေးမှာ highlight လေးပဲလုပ်လို့ color လေးပဲချက်ချက်ပြောလိုက်တယ်ဆိုလို့ရှိရင် green နဲ့ကပ်ကနေအော်ဟုတ်တာဒီနေရာလေးမှာငါတို့သတိထားနောက်ခါမြန်မိကုန်းထွက်ရင်ငါတို့သတိထားစရာဖြစ်မှာပဲဆိုပြီးတော့ကျမကဆရာတို့ဆရာမတို့ပြန်ပြီးတော့အဲ့ဒါလေးကိုပြန်ပြီးပေးလိုက်တဲ့အခါမှာအဲပြန်ပေါ့အဲ့ဒီ website လေးပဲဖြစ်ဖြစ်ကျမပြန်ပြီးကြည့်လိုက်တဲ့အခါမှာဆရာတို့ဆရာမတို့အမြဲဒီနေရာလေးမှာငါတို့သတိထားမယ့်အချက်ပါလားဆိုဆရာတို့ဆရာမတို့လက်တွေ့ဟာမှာပြန်ပြီးတော့အသုံးချလို့ရမှာဖြစ်ပါတယ်။ဒါကြောင့်ကျမစီတင်တဲ့အခါမှာ PDF class website မှာတင်ပေးနိုင်ရင်တော့ကျမအနေနဲ့ဆရာတို့ဆရာမတို့အကြံပြုချက်တွေကို highlight လေးနဲ့လုပ်ပေးထားရင်တော့လုပ်ပေးထားမှာမို့လို့အတွက်အဲ့လိုဆိုရင်တော့ပို့ပြီးတော့ကောင်းတယ်လို့ပြောပြရစီနော်။ကဲဟုတ်ပါပြီမှာကြည့်ပါအောင်เนาะအဲ့ဒါဆိုရင်ဒီအောက်ပါတို့ကိုမှတ်မှတ်ဆုံးဖြတ်ဖြည့်ဆိုပါဆိုဆရာတို့ဆရာမတို့10မှတ်ပေါ့အဲ့ဒီမှာကျမပေါ့เนาะဒီအခုကတော့ရေးထားတာတော့ပြဿနာမရှိပါဘူးအဲကျမဆိုလိုချင်တာဒါဒီ comprehension level ကိုမေးတယ်
အဲ့ဒါသာဒီဟလာဗာလဲဘယ်လဲပဲဦးမေးတယ်ကျမဒီမိကောမှာထည့်ရေးစရာမလိုပါဘူးတကယ်လို့ပေါ့ရေးချင်တယ်ဆိုရင်ဟုတ်တယ်ရေးထားအဲ့ဒါဒီဆရာတို့ဆရာမတို့ဘာလုပ်ထားရမလဲဆို keep လုပ်ထားပြီးတဲ့ခါကျလို့ရှိရင်ကျမကိုတင်တဲ့အခါမှာကတော့အဲ့ comprehension တို့ analysis တို့ပါစရာမလိုပါဘူးနော်အဲ့မှာဟုတ်ပါပြီဒီမှာဆိုရင်နံပါတ်1မှာဆိုလို့ရှိရင်ဆရာတို့ဆရာမတို့မှန်သလားမှားသလားတော့မပါလိုက်ဘူးပေါ့နော်ဒီမှာမှန်တယ်မှားတယ်လို့ဆရာမတို့အဖြေလေးထည့်ကျင်တယ်ဆိုလဲအခုလိုမျိုးထည့်ပေးလဲရတယ်အဲခုံကတော့ပြောသလိုအမှန်နေရာမှာအပန်ရဲ့ဘေးမှာစတားလေးတွေထည့်ပြီးတော့အောက်မှာမှတ်ချက်ကလေးနဲ့စတားတွေမှန်သမျှအမှန်အစသဖြင့်ပြောလို့လည်းရတယ်ပေါ့နော်ဥပမာအဖြစ်ကျွန်မပြောခြင်းပဲဖြစ်ပါတယ်အဲ့မှာဆိုရင်ကျွန်မပြောချင်တာကနံပါတ်1မှန်မှန်ဖြစ်တဲ့အတွက် knowledge နဲ့ comprehension level နှစ်ခုကိုပဲမေးနိုင်တာဖြစ်ပါတယ်ဒါကြောင့်သူဒီ analysis ဆိုတာတော့မဟုတ်ပါဘူးနော်နောက်ပြီးတော့နံပါတ်စာလုံးပေါ့နော်စာလုံးကလည်းအတူတူပါပဲအဲ analysis ဖြစ်နေပါတယ်ပြီးလို့ရှိရင်ဇာခွဲ apply ဖြစ်နေပါတယ်နော်အဲ့ဒါလေးတွေပေါ့နော်ကောင်းကတော့စမ်းမြင်ဆွဲတို့ညတို့ကြတော့တခါမပါပြန်ဘူးပေါ့နော်ဒါကြောင့်မလို့ကျမစီကိုတင်တာပြီဘယ်လဲပဲရောက်ပါတယ်လို့ဆရာတို့ဆရာမတို့မပြောလဲပဲရပါတယ်အဲဆရာမအဲဘာတရက်ကတော့ကျမလည်းဟိုအလုံးစုံမသိတော့လေဥမာအားဖြင့်ပေါ့နော်ကျမဒီမှာကြည့်လိုက်တယ်ပေါ့နော်ကြည့်လိုက်တဲ့အခါမှာနံပါတ်1ကမှန်သလားမှားသလားတော့ကျမမပြောတတ်ဘူးပေါ့နော်ကျမစီမှာလည်းပုံလေးမရှိတော့လေဥမာအားဖြင့်ဘာပေါ့မှန်မှားမှားဥတို့ခဏဖယ်ထားလိုက်ရင်ကျမလိုက်ပြီးတော့ရည်လိုက်တဲ့အခါမှာအမားက10ပုံမှာပေါ့နော်အမားကခါခွေးခန်းငယ်ကောင်းပြီဇာမင်းရဲ့3ပုတ်ပဲမှားတယ်နော်ဥမာအဖြစ်ကျမနံပါတ1မှားမှန်ကျမမသိဘူးပေါ့နော်5ပုတ်မှာဆရာတို့ဆရာမတို့ဘယ်နှပုတ်ကမှားလဲဆိုရင်3ပုတ်ပဲကျမမှားတယ်မန္တာရီ6ပုတ်ဖြစ်နေပါတယ်နော်ကျမပြောတဲ့ rules တွေထဲမှာဘာပါလဲဆိုလို့ရှိရင်မှန်နဲ့မှားဒီ balance ဖြစ်နေဖို့လိုတယ်ဥပမာဖြင့်10ပုတ်ဆိုရင်အမှန်5ပုတ်အမှား5ပုတ်နော် truth က5ပုတ် false က5ပုတ်ဆိုရင်တော့ကောင်းပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ truth က4ပုတ် false က6ပုတ်ဆိုလို့ရှိရင်လည်းရပါတယ်အဲ့မှာမှနော်ကျွန်မပြောထားတဲ့ rules တွေထဲမှာမှားမှန်မှာဆိုလို့ရှိရင်အမားရဲ့အရေးအတွက်မိကုံးကပိုသင့်တယ်ဘာကြောင့်လဲဆိုလို့ရှိရင်clear ရရဒီဖတ်လိုက်တာဖတ်လိုက်တာ ਨੇ စာမရတဲ့သူကကိုယ်စာရောက်ဖတ်လဲပဲမှန်တယ်လို့လို့ဒီစာရောက်ဖတ်လဲမှန်တယ်လို့လို့အကုန်လုံးမှန်နေတာကြီးပဲမှားတာတကူးမှမရှိဘူးသူမှထင်ရပါတယ်ပေါ့နော်ဒါကြောင့်မလို့သူတို့ကယမ်းပြီးဖြေတယ်ဆိုရင်အမားကိုကောင်းတော့မဖြေဘဲနဲ့ဘာကိုဖြေတတ်ဆိုမှန်နေဆိုပြီးဖြေတတ်ပါတယ်ဒါကြောင့်မလို့ကျွန်မဆရာတို့ဆရာမတို့ပြောတင်ကလေးကပြောပါတယ်အမားအပုပ်ဝေးရများတဲ့နဲ့ဒါပေမဲ့လို့20ရာခိုင်နှုန်းထက်တော့ပိုပြီးများတဲ့ကိုပြောထားပါတယ်။ဒါကြောင့်မလို့ဖြစ်နိုင်လေဆိုလို့ရှိရင်တော့မှန်တဲ့ပုံစံနဲ့စာရင်အမှားပုံစံကိုဆရာတို့ဆရာမတို့နည်းနည်းလေးကျွန်မရဲ့ rules တွေပြောထားတဲ့ rules တွေအတူထုတ်ပြီးလို့လိုအပ်ပါတယ်။ဒီမှာဆိုရင်အမှန်လေးကများနေတယ်ပေါ့နော်။အဲ့ဒါလေးဒီ two false identity နဲ့ပတ်သက်ပြီးကျွန်မဆရာတို့ဆရာမတို့အကြံပြုစဉ်းစားခြင်းဖြစ်ပါတယ်။နောက်တစ်ခုကကြာတော့အမှန်ရွေးချက်ပေါ့နော်အမှန်ရွေးချက်ဖြစ်ပါတယ်အဲ့တော့မိန်းကုံးနေစီတဲ့အခါမှာကျမတို့ကမိန်းကုံးနေစီတဲ့အခါမှာဟိုဘယ်လိုစီသွားလဲဆိုလို့ရှိရင်အဲဒါမျိုးစီလဲရတယ်ခေါင်းကပြောသလိုပေါ့ဟိုဟာပေါ့2 force လာမယ်ပြီးလို့ရှိရင်ကွက်လက်ဖြေလာမယ်ကွက်လက်ဖြေလာပြီးတော့မာ multiple choice လာမယ် multiple choice လာပြီးတော့မာ matching လာမယ်ပေါ့နော်စသဖြင့်အဲ့လိုလုပ်သွားလဲပဲရပါတယ်ကျမရှင်းပြတဲ့အတိုင်းမဟုတ်ဘဲနဲ့ဆရာတို့ဆရာမတို့အရင်မိန်းကုံး type ကိုကြည့်ပြီးတော့လဲလုပ်သွားလို့ရပါတယ်ဒီမှာဆိုလို့ရှိရင်လည်းပဲအမှန်ရွေးချက်မိန်းကုံးကိုဆရာတို့ဆရာမတို့ကြည့်လိုက်ပါနော် ဒီမှာဆိုလို့ရှိရင်လည်းပဲအမှန်ရွေးမှာကအမှန်ရွေးချက်ကတော့ဟုတ်တယ်သူဒီဘယ် level ကိုလိုက်ရောက်နိုင်လဲဆိုရင် analysis level ကြီးရောက်နိုင်တာဖြစ်တဲ့ဆရာမတို့ဒီမှာ apply လို့ဘာလို့ရေးတာဒီပြဿနာမရှိပါဘူးခွဲဝေထားတာဒီဒါဟုတ်တယ်ဟုတ်ပဲပေါ့နော်ဒီဘီကွန်ဒီထဲမှာထည့်မရေးပြီးလည်းပဲရပါတယ်ပေါ့နော်ဒီမှာအဲ့မှာဆိုလို့ရှိရင်ဆရာတို့ဆရာမတို့ကကျမတို့မီးခွန်းထုတ်တာဖြစ်တဲ့အတွက်နော်ကျမကဘာပြချင်တာလဲဆိုရင်ဒီဆရာတို့ဆရာမတို့ကျမ example တွေကိုကျမပြောတဲ့အခါမှာအဖြေမှန်ကတော့ဘာပါအဖြေမှန်ကတော့ဘာပါလို့ကျမအနေနဲ့ပြောသွားပါတယ်ဒါကြောင့်ဆရာတို့ဆရာမတို့အနေနဲ့ကျမကိုအဲနံပါတ်1ကတကယ်လို့နံပါတ်ကကြီးရဲ့အဖြေနံပါတ်1ကမှန်နေတယ်ဆိုရင် star လေးပြပေးပါ
อ๋อรับมันนี่เลยสุดที่สตาร์ทยาอะไรกันเนี่ยอ๋อเจนเนี่ยนักบุญที่เกิดดิสเรตตาเพลล่ามาเพลล่าจะมารู้เปลี่ยนวิโรต้องแต่ตาปูวิโรเล็บปูบาร์ดีมาส่วนยังซิลิคอนหรือซิซิยันบ่เนาะอลูมิเนียมบ่เนาะอ่ะสออภิมันบาเลยบ่ก็มีอภิมันก็อลูมิเนียมสมมุติเนาะเอาบาซิลิคอนซิเนาะอลูมิเนียมหมดเว้ยเนี่ยเนาะซิลิคอนน่ะสมมุติซิลิคอนซิซิยันซิลิยันบ่เนาะสาธิเนี่ยစင်တူလေးဓာရေးထားတယ်ဆိုလို့ရှိရင်ဒါဒီကလေးတွေအဲကလေးတွေကပဲကလေးတွေဆိုတဲ့နေရာမှာတော်တဲ့သူကတော့တော်တဲ့လျောက်မှန်မှန်တန်တန်ရွေးချယ်နိုင်ပြီမြင်တဲ့သူကဟောပါဘောဂဲစင်မလုတ်ခဲနဲ့သူတို့ကရွေးချယ်နိုင်မှာဖြစ်ပါတယ်ဒါကြောင့်ဒီမှာအဖြေမှန်ကဘာလဲဆိုတဲ့ဟာလေးကိုကျွန်မကိုဟိုအဲဆရာတို့ကျွန်မတို့ပြောမယ်ကျွန်မပို့ပြီးတော့အဲတိတိကျကျဟိုအကြံပြုဆွေးနွေးပေးနိုင်မှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့အဲ့လောက်ပေါ့နော်ဒီဟာဒီလိုပေါ့ကျန်တဲ့ပုံစံလေးနဲ့ဒီလိုပါပဲဖြေမှန်လေးတွေကိုအဲ့တော့နောက်တင်တဲ့လူတွေပဲဖြစ်ဘူးအခုဆရာမတို့ group 3ပဲဖြစ်ဖြစ်ကျွန်မကိုအမှန်နေရာလေးတွေကိုတော့ကျွန်မဟိုပါပေါ့ star လေးတွေပြပြီးတော့ပြောပြပါဆရာဟိုစာလုံးတက်ကိုသွားပါစာလုံးအောက်စာမျက်နှာကိုသွားပါမယ်ဆရာအဲဟိုနေပေါ့နမညပေါ့နော်နမညနမညရဲ့ဖြေမှန်ဘာလဲပေါ့ကျွန်မသိချင်တာတကယ်လို့မြေဘယ်ဥပ္ပန္နရံဆိုရင်နော်ခရီးပတ်ပုံသဏ္ဍာန်ရှိမယ်ဘယ်ဥပ္ပန္နရံရှိမယ်ပုံမှန်မှန်လို့ပြောရဲဆိုတာ ਨੇ အဲ့ပုံမှန်မှန်ဒီအဖြေမှန်တာမဟုတ်ဘူးဆိုရင်ကျွန်မပုံမှန်နေရာမှာကျွန်မတို့ဘာထည့်မလဲဆိုရင်ပုံသဏ္ဍာန်တရံလို့ဖြစ်တယ်ပုံသဏ္ဍာန်ပုံသဏ္ဍာန်ဒီပါတော့ဘယ်ဥပုံသဏ္ဍာန်ဆက်ဝိုင်းပုံသဏ္ဍာန်ကျွန်မဆိုထည့်လိုက်ပေါ့နော်ခရီးပတ်ခရီးပတ်ကခရီးပတ်တက်တက်လေးဆက်ဝိုင်းပုံသဏ္ဍာန်ဒါဘာလို့ဒီပြည့်ပုံသဏ္ဍာန်ဆိုရက်သက်လုံးပါတယ်ပေါ့သူနဲ့အနည်းဆက်ဆုံးတူတဲ့ဟာကိုကျွန်မသာဆိုရင်ထည့်မယ်လို့ကျွန်မဆရာလို့ဆရာမတို့အကြံပြုပါတယ်ပြီးတဲ့အခါကျ matching ကိုတွားကြည့်အောင်မက်ချင်ကိုဆရာတို့ဆရာမတို့မက်ချင်ကိုဖုတ်တဲ့အခါမှာကျွန်တော်တို့ဘာပြောလဲဆိုလို့ရှိရင် column တစ်ခုစီမှာရှိတဲ့ဟာတွေကျွန်တော်တို့ homogeneous ဖြစ်ရတယ်။ homogeneous ဆိုတာဆိုလိုတာကတော့မျိုးစားတူရမယ်လို့သူကဆိုလိုခြင်းဖြစ်ပါတယ်။နော်မျိုးစားတူရမယ်ပေါ့နော်။အဲ့တော့ဒီမှာဆိုလို့ရှိရင်အာ column ကကြီးမှာဆိုလို့ရှိရင်ကျွန်တော်တို့ဘာရေးဆရာတို့ဆရာမတို့ဘာရေးရဆိုအခက်1အခက်6အခက်7အခက်30အခက်17ဒီပေးစရာမလိုဘဲနဲ့ဘာလို့ရမလဲဆိုရင်အဲဥပမာဖြင့်ဒီကော်လံကာကြီးဘက်မှာဆိုလို့မရောအိုင်းယွန်းဓာတ်ပေါင်းအဲဓာတ်ပေါင်းများဆိုတာကာကြီးဆိုရင်ဟိုဘက်မှာယူရီးယားနံပါတ်1နဲ့3လေးဟာတက်ရမယ်အဲ့ဒီမျိုးပေါ့နော်အခရာနဲ့ကနန်းနဲ့ရှေ့မှာရေးပေးထားမှသာရင်ကလေးတွေဒီနော်အိုင်းယွန်းဓာတ်ပေါင်းနဲ့သူ့ရဲ့အဖြေမှန်ဖြစ်တဲ့ဥပမာဖြင့်သဘာဝဓာတ်ဝင်ဆိုသဘာဝဓာတ်ဝင်စာရီလိုက်ရင်းနေစရာမလိုဘဲနဲ့ objective item ဆိုတာဒီကလေးတွေဟာအချိန်တိုတိုနဲ့မြန်မြန်ဆန်ဆန်ဖြေဆိုနိုင်ပြီးတော့ကြံတဲ့အဲ short answer တော့เนาะ long answer မိကုန်းတွေမှာ essay မိကုန်းတွေမှာသူအချိန်ပေးရမှာဖြစ်တဲ့အတွက်မြန်မြန်ဆန်ဆန်ပေါ့เนาะအဲအက္ခရာနဲ့ဂဏန်းနဲ့တွဲပြီးရေးရုံနဲ့เนาะအဲရေးရုံနဲ့ရအောင်လို့ဆရာတို့ဆရာမတို့အနေနဲ့ရှေ့မှာကျွန်တော်တို့ဘာတွေရေးပေးဖို့လုပ်လဲဆိုရင်ကာကြီးခါဝေးခါငယ်ကာကြီးငါဥပမာခွာလန်ခါမှာဆိုလို့ရှိရင်လည်းပဲ1နဲ့3လေးငါစသဖြင့်မြန်မြန်ဆန်ဆန်ကလေးတွေကလိုလည်းကိုယ်ကိုရှင်တွဲလို့ရအောင်ရေးထားပေးဖို့လိုပါတယ်။ဒါကနံပါတ်1ချက်ပေါ့နော်။နံပါတ်2ချက်က homogeneous ဖြစ်ဖို့ဆိုရင်ဆရာတို့ဆရာမတို့မှာကြည့်လိုက်ပါ။ homogeneous မဖြစ်ဖဲနဲ့ပျောက်တော့ဖြစ်နေတာကိုကျွန်တော်တို့တွေ့ရပါတယ်။နော်။ urea တို့နော် methane တို့ dioxide တို့နော်။အဲတစ်ခုမှာကျွန်တော်တို့ chemical name တွေဆိုရင်နောက်တစ်ခုကကြတော့ကျွန်တော်တို့အဲဒီပေါ့ပြောပြောမယ် chemical name ပြောပြီးတဲ့အခါမှာအရက်သုံးစကားနော်။အဲထားပါတော့စားဆိုရင် sodium နော်။ကျမတို့သူ့ရဲ့ chemical name ဒီ sodium ဆိုပါတော့เนาะအဲသူ့ရဲ့အရက်သုံးစကားဒီစားပေါ့ဥပမာဒီအဲ့လိုမျိုးပေါ့เนาะမျိုးစားတူလို့ပါတယ်ဒီမှာဆိုလို့ရှိရင်မျိုးစားကအာ column ကမှာဆိုလို့ရှိရင်မျိုးစားကမတူဘဲနဲ့ရောပြုံးနေတယ်လို့ column ခမှာလည်းဖြစ်နေပါတယ်အဲ့ဒါဆရာတို့ကျမတို့မိငုံထုတ်တဲ့အခါမှာအရင်သတိထားဖို့လိုအပ်ပါတယ်ဒါကြောင့်လို့မိငုံထုတ်တော့မယ်ဆိုရင်ခုဘာမိငုံထုတ်ရမှာလဲငါတို့ကဘာကိုထုတ်ရမှာလဲမချင်ထုတ်ပါလား multiple choice ကိုထုတ်ပါလားเนาะကျမပြီးလိုက်တယ်ဆရာတို့ဆရာမတို့เนาะဆရာတို့ဆရာမတို့ဆရာမလုပ်နေတဲ့များမိကွန်ထုတ်နေရမယ်လို့ဆိုရင်တော့ကျမပြီးလိုက်တယ် PDF file ကို print ထုတ်ပါ
print ထုတ်ထားပါအကြံပေးတာပါနော် print ထုတ်ထားပါကျွန်မတို့လည်းခုချိန်ထိမိငုံထောက်ရင်ကိုလောက်တဲ့ကိုတင်ခဲ့တဲ့ rules တွေနဲ့ကန့်ပြန်ပြီးတော့ချိန်ပြရပါတယ်နော် multiple choice ထုတ်တယ်ဆိုရင်ဒီကျန်တဲ့နော် correct answer တွေကျန်တဲ့ distract တာတကယ်ကို distract ကလေးတွေကို distract လုပ်နိုင်ပါမလားဆိုအများနဲ့ချိန်ခဲ့ရပါတယ်အဲဆိုတော့ခေါင်းကတော့ rules လေးတွေကိုချပြီးတော့မှ rules နဲ့အညီအဲထုတ်ပေးဖို့လိုအပ်ပါတယ်အဲတခုတော့ရှိပါတယ်မိငုံထုတ်တဲ့အခါမှာနော်ဘာသာရဲ့ကြွကျင်ပုံကလည်းလိုအပ်ပါတယ်အဲဒီကာလမှာတော့ဒီဘာသာအားလုံးဒီဘာသာကြီးပဲဟိုတင်နေတာမဟုတ်တဲ့အတွက်လိုအပ်ချက်တွေရှိပါတယ်နားလည်းပါတယ်ဆရာလူဆရာမတို့ကျမအပြေပြောနေခြင်းမဟုတ်ပါဘူးပရမအုံးဆုံးအဲလှုပ်ဆောင်မှုမှာဒီလောက်ကြီးကိုလှုပ်ထားနိုင်ရဲ့နော် TOS ကိုလည်းကောင်းကောင်းမွန်မွန်ဆွဲထားနိုင်တယ်အဲဆိုတော့ကျမဆရာလူဆရာမတို့ချီးကျူးပါတယ်နောက်နံပါတ်4ပေါ့နော်နံပါတ်၄ကကလပ်ဖြစ်ဖြစ်တာဖြစ်တဲ့အတွက်ဒီမှာ apply နေเนาะ analysis တွေပါနေပါတယ်ကလပ်ဖြစ်ပြီး level နှစ်ခုပဲမင်းနိုင်ပါတယ် knowledge နဲ့ comprehension ပဲဖြစ်ပါတယ်เนาะ knowledge ကို understand လို့ပြောလို့လည်းရပါတယ် understanding မှာเนาะအဲ့နှစ်ခုပဲမင်းနိုင်ပါတယ်ဒါကြောင့်မို့ apply level ကိုမင်းနိုင်မင်းတယ်ဆိုတာကတော့မဟုတ်ပါဘူးအဲ့တော့ဆရာလူဆရာမတို့အဲ့ဒါလေးတော့တစ်ချက်ဟိုပြင်ပြီးတော့ကျွန်မကိုပို့နိုင်ရင်တော့ပို့ကောင်းပါတယ်ဒီမှာဆိုလို့ရှိရင်တော့နံပါတ်ကငယ်ပြီးဒီပြင်အပုံနဲ့မတူပဲနဲ့နည်းနည်းလေးရှည်နေတယ်ပေါ့ဒါကြောင့်မို့အဲ့ဒီအခန်း၅မှာဒီပြင်ပေါ့ဒီပြင်ဟာမြန်ပြီးလို့ရှိရင်ပို့ပြီးတော့အဆင်ပြေမလားပေါ့နော်အဲအားလေးတတိထားဖို့လိုပါတယ်ဒါမှမဟုတ်လို့ရှိရင်လည်းဒီစာကြောင်းကိုပဲငါတို့တူအောင်ဘလို့စဉ်းစားရင်ကောင်းမလဲပေါ့နော်အဲစသဖြင့်လုပ်ထားပေးဖို့လိုအပ်ပါတယ်ဒီစာကြောင်းမှာကျွန်တော်တို့ကွက်လက်ကိုစာကြောင်းကိုလျှော့ပြီးလုပ်လိုက်တယ်ဆိုရင်ဖြေရမယ့်အဖြေလေးဒီတခုလည်းမကဘူးဆိုလို့ရှိရင်ဟုတ်ပြီငါတို့ဒီပြင်ဟာတော့ငါတို့ဒီနေ့စာကြောင်းလေးတော့ပြောင်းပြီးထုတ်မယ်စသဖြင့်စဉ်းစားပြီးလို့ရပါတယ်ဒီတဲ့ခါကျတော့နံပါတ်5ပေါ့နော်ကျွန်မညတော့ကလေမိကကြည့်တာအဲမိကနံပါတ်5ခုတည်း5ခုတည်းလားပြီးတော့အောက်မှာရေးထားတယ် QS ကိုကြည့်လိုက်တဲ့ခါကျတော့5အဲဥစားပေါ့6မှတ်တမ်းနေလည်းပါတယ်7မှတ်တမ်းနေလည်းပါတယ်ဒါမှလည်း10မှတ်ကျွန်မပြည့်ပြည့်ရှာနေကြတော့ဒါPDF ဖြစ်တဲ့အတွက်ဆရာလို့ဆရာမတို့ဒုတိယစာမျက်နှာမပါလာဘူးထင်ပါတယ်ဆရာမကြီးအုတ်စုတရိယာဆရာမဆရာမစီမောရှိမယ်ဆိုရင်လေနော်ဒီမှာနံပါတ်5ထိပဲပါတယ်မင်းကလိုသေးတယ်လေနံပါတ်5မှာဆရာမကျွန်မထင်တယ်ဒီအပုတ်ကလိုရင်းတာဖြစ်လို့ပါဖြစ်တဲ့အတွက်ဆရာမတို့သုံးမှတ်တန်ထင်ပါတယ်သုံးမှတ်တန်15မှတ်ပေးတယ်ဆိုတော့ဒါဒီဘယ်နှမှတ်ရှိရမလဲဆိုတော့ဘယ်နှခုရှိရမလဲဆိုတော့မင်းကပုတ်စာ5ခုရှိရအဲ့တော့နောက်ဆက်မျက်နှာမှာဆရာမတို့နောက်ဆက်မျက်နှာတစ်မျက်နှာကြံခဲ့ပုံရပါတယ်။ဒါဆိုအောက်က TOS ဖြစ်သွားပြီ။ဟုတ်ကဲ့ပါနော်ဆရာမ။ဟုတ်ကဲ့ပါဒီချိန်ချင်းကျွန်တော်ကထောင်းမှာကြံခဲ့တာဖြစ်ပါလိမ့်မယ်။ဟုတ်ကဲ့ကျွန်တော်လည်းဒါ green ကနေပေါ့ကျွန်တော်ရှင်မှာ file မရှိဘူး green ကပို့ပေးထားတဲ့ဟာကိုပဲကျွန်တော်ယူလိုက်တာပါ။ဟုတ်ဆိုတော့အဲ့ဒီချိန်ဘုံမှလိုင်းရအောင်လုပ်ပါမယ်။ဟုတ်ကဲ့ဆရာမဆက်လာတော့ကိုမမေးရပြောလို့ရလေခိုင်စဉ်းစားမြန်နော်အဲ့ဒါလေဟိုကပေါ့ဟိုဒေါင်းလာဆိုတော့ PDF ကဖြစ်တဲ့အတွက်ဒေါင်းဆီမဒေါင်းလာကြံတာမဟုတ်ဘူးသူတို့အဲ့ဒီ wifi ကို PDF ပြောင်းကြတဲ့ wifi မှာအပြုတ်ကြနေရလားဘယ်လိုလဲအဲ့ဒါတစ်ချက်ပေါ့နော်ဆီမအဲ့ဒါလေစာမျက်နှာတစ်ပေါ့နော်စာမျက်နှာအဲ့ဒီမိကောအတွက်စာမျက်နှာတစ်ကြံခဲ့တယ်ဆိုတော့အကြောင်းဆီမကလူ့ကိုအကြောင်းကြားပြီးတော့ပြပြဆုံဆုံပြီးကျွန်မကိုပြန်တင်ပေးစီချင်ပါတယ်အကျမဒီမှာပေါ့ဒီမှာဆိုလို့ရှိရင်ဟယ်လိုဟုတ်ချေ97ဝါကျမ6နဲ့9ကိုပို့လိုက်ရမှာချေကျမစိတ်ထားတာရှိရချေဟုတ်ကဲ့ပါဒီချေပို့လိုက်ပါဒီလိုပါဒီချေရှိကျွန်တော်တို့ကြံခဲ့တာတကယ်တော့အဲ့တို့ဟာဒီမေကုန်းထုတ်တဲ့ဆရာနဲ့ဘလို့မဆက်တယ်များဘူးပေါ့နော်အာကျွန်တော်ဒီကဆရာနေပြီးတော့စိတ်ထားစိတ်ထားဓာတ်ပုံနဲ့စိတ်ပြီးတော့ကျွန်တော် PDF ဖိုင်ပြန်လောက်ရတာကျွန်တော်အဲ့လိုမျိုးပေါ့နော်ကျွန်တော်တော့ထည့်ပြန်လောက်ရတာဟုတ်ကဲ့ပို့ထားရဲမှာလည်းမပါလို့လည်းဖြစ်မှာအားကြောင့်လို့အာကကတို့ကဘယ်သူနဲ့မှဆက်ဆက်လို့မရဘူးကျွန်တော်တောက်ခဲ့ရှိအားကြောင့်လို့အဲ့ဒါကိုတချေဟုတ်ကဲ့တရားမီ PDF ဖိုင်ပြန်လောက်ရတာဖုန်းနဲ့ PDF ဖိုင်ပြန်လောက်ပြီးတော့အာတချေကို PDF ဖိုင်ပြန်ပြီးပေးတာဖြစ်ပါတယ်ဟုတ်တချေကိုကလို့ရှိရင်ကျွန်တော်ရှေ့ရဟိုနာမည်စင်းနေလဲအကုန်လုံးပြန်ပြင်ပြီးတော့ပြန်ပို့ပေးရမှာဆရာချိန်နာမည်ဟုတ်ကဲ့ပို့ပေးပါဆရာမရယ်ဆရာမတို့ရဲ့လုံဆောင်ချက်ကိုနှစ်လပတ်ပတ်လေးကျွန်မအသိချင်ပါတယ်ဒီတဲ့ခါကျတော့လေဒီ assignment တွေဆရာမတို့ presentation တွေကအလကားမဟုတ်ပါဘူးเนาะသူ့အမှတ်နဲ့သူသွားနေရလေเนาะ attendance ကလည်းအမှတ်ရှိသလို presentation ကလည်းအမှတ်ရှိပါတယ် assignment တင်တာလည်းအမှတ်ရှိပါတယ်ဆရာမရဲ့အ
အဲ့တော့ဟိုပါပေါ့တက်တက်ခက်ခက်လေးကျွန်မလည်းသိမ့်လို့ရလို့ဆရာမတို့လည်းပဲအဲဒီတက်လာတဲ့တစ်ယောက်မှာတက်တက်ခက်ခက်သိမ့်လို့ရအောင်ပြန်ပို့ပေးပါနော်ဟုတ်တယ်ပါရှင်ဟုတ်ဟုတ်ဇတိချဲအင်းရှိရှိပို့လိုက်ရင်ကျွန်မစီရောက်ပါတယ်နော်ဟုတ်တယ်ပါရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆရာတို့ဆရာမတို့အနေနဲ့ကျွန်မကိုမေးစရာရှိသေးလားကိုဆရာတီချဲ69နဲ့แชร์ပေးလို့ရလားရရင်လည်းရမရဘူးဆိုလို့ရှိရင်လည်းနောက်တစ်ပတ်စနေနေ့ကျတော့ဆရာတို့ဆရာမတို့ကျမစီကိုခေါင်ကစနေနေ့မတိုင်ရင်ကျန်တဲ့ပရိတောက်ကြာနောက်ဖြစ်ဖြစ်ပေါ့နော်ကျမကိုဟိုတီချဲ HHC ရမှာတစင်ရမယ်ဆိုလို့ရှိရင်ကျမကပေါ့ဆရာမတို့ဆရာတို့ဆရာမတို့ကိုတေချာမေးခွန်းကိုဖတ်ပြီးတော့မှဒီနေရာလေးတော့ဒီလိုလေးဖြည့်ဆက်ပြောရင်နော်လိုအပ်ချက်ကလေးတွေပေါ့နောက်ခါထုတ်တဲ့ခါလိုအပ်ချက်မရှိတော့ဘူးပေါ့ဆရာတို့ဆရာမတို့ရဲ့လိုအပ်ချက်ကနေတော့မှာပေါ့နော်အဲ့လိုရှိပါတယ်ဆရာတို့ဆရာမတို့ဟုတ်တယ်ကျွန်တော်စကရင်ရှက်တာမြင်ရပါလားခင်ဗျအေးမြင်ရတယ်မြင်ရတယ်ခင်69ဗျခွာဒီမှမှာာပါပါတယ်ရှင်ဟုတ်ကဲ့ပါช่องเนี่ยคนนึงเนี่ยอ๋อเข้าใจยาบานี่อ่าส่วนนัมเบอร์5ก็คนก็บอกกันรู้5บุกต้มมัดตัน5บุกเนาะนัมเบอร์6ก็6มัดตัน5บุกหรอล่ะ6มัดตัโอน5เคบุกครับโอเคยาบามียาบามีအဲ့မှာကျမပေါ့နော် short answer ဒီမှာကျမတို့သုံးမှတ်တန်ဒီသုံးမှတ်နဲ့တန်အောင်တူဖို့လိုပါတယ်နော်6မှတ်တန်ဒီ6မှတ်နဲ့တန်အောင်လို့သူကအတူရှိရှိဖို့လိုတယ်တခါတလေမှာတချို့ပုတ်အပုတ်တွေဒီပေးတာတော့6မှတ်ရေးရတာအများကြီးဖြစ်နေတတ်ပါတယ်နော်ဒါကြောင့်လို့ကျမတို့ကသတိထားဖို့လိုအပ်ပါတယ်10မှတ်တန်ဒီ10မှတ်တန်နဲ့လည်းညှိစေစာသူကအတိုင်းအဆရှိဖို့လိုအပ်ပါတယ်နော်အဲ့မှာကျမတို့ပြန်ပြီးတော့ clay တွေကိုကျမတို့ဇာတ်လို့ဆရာမတို့မိငုံထုတ်တိုင်းထုတ်တိုင်းပေါ့ဘာကိုချိန်ရမလဲကိုတရားဖို့ချိန်တရားဖို့ထုတ်လိုက်တယ်နော်3နိုင်မိငုံဟုတ်ပြီအဲ့3နိုင်မှာသူတို့မြန်မြန်နော်3နိုင်စလုံးကြီးကျမတို့ဖြေဖို့အချိန်မဟုတ်ပါဘူးနော်3နိုင်လုံးကုန်လုံးဖြေရမှာဆိုတော့မဟုတ်ပါဘူးတကယ်တော့ကျမတို့ဒီချိန်တရားကပြောပါတယ်3နိုင်မိငုံဆိုတာက3နိုင်ဖြေရမှာမဟုတ်ပါဘူးတဲ့တကယ်တော့တကယ်ဖြေမယ်ဆိုရင်နော်ဆိုလိုတာကတော့ outstanding student တွေဆိုလို့ရှိရင်နော်တော်တဲ့သူတွေဆိုရင်2နိုင်လောက်ဖြေရပြီ။ကျန်တဲ့အချိန်ကဘာလို့ဖုတ်ပေးတာလဲဆိုလို့ရှိရင်အဲ့ဒီမိကုံးကိုဖတ်ပြီးတော့ကိုဖြေရမယ့်စာကိုစဉ်းစားဖို့ဆိုတဲ့အချိန်တွေပေးတယ်။ပြီးလို့ရှိရင်အားလုံးဖြေပြီးသွားတဲ့အခါမှာကိုဖြေထားတဲ့ဟာဒီမှန်ရဲ့လားစာလုံးမောက်တဲ့ပုံကြီးမှားနေသလားနော်ဆိုတာကိုပြန်ပြီးတော့ဖြေပြီးထားတဲ့မြောက်ကိုပြန်စစ်ဖို့အတွက်အချိန်တွေလည်းပါပါတယ်တဲ့။ဒါကြောင့်မို့3နာရီမိကုံးဒီ3နာရီစလုံးဖြေရမှာမဟုတ်ဘဲနဲ့ခလေးတွေဒီ2နာရီကြော်ကြော်လောက်ဖြေပြီးသူတို့ဖြေထားတဲ့မြောက်ကိုပြန်လဲပြီးတော့နော်မိကုံးတွေကိုစဉ်းစားဖို့လည်းပါတယ်ပြန်ပြီးတော့စစ်ဖို့အတွက်အချိန်ရှိပေးဖို့လိုအပ်ပါတယ်ဒါကြောင့်မလို့ကြည်တဲ့ငါတို့ဖြေတဲ့နေ့မှာငါတို့ဘာသာကိုဖြေတဲ့နေ့မှာသူတို့တွေကအစောကြီးထွက်လာတယ်တွေ့မယ်ဒီကောင်တွေနောက်ခါကျလို့ရှိရင်အချိန်ပြည့်ဖြေရမယ်ဆိုတော့ပေါ့နော်အယူအဆမျိုးကမှားပါတယ်မြင်မြန်ဆန်ဆန်ခေါင်းကပြောလို့ပေါ့တော်တဲ့သူတွေကတော့3နိုင်ပြီးကုန်ဒီ3နိုင်ရုံတောင်းတောင်းထိုင်ပြီးမှာမဟုတ်ပါဘူးဆိုရင်တော့ကကြီးတဲ့ကလေးသားရင်းပြန်ပြန်အလန်လန်နဲ့သူပြေးထားတဲ့ဟာကိုရှာပင်ကဖက်လိုက်ခေါင်းဖက်လိုက်အလျက်ထပ်ဖောက်ထပ်လိုက်နဲ့ထက်တဲ့ခါကဖက်ပြီးတော့နော်စစ်နေမှတာလေသူတို့အချိန်ပြည့်ပါတကယ်တကယ်ကတော့2 နိုင်ခွဲလောက်ဆိုသူတို့အကုန်လုံးဖြေပြီးဖြေနိုင်ပါပေါ့နော်အကုန်လုံးဒါဖြေပြီးသားဖြစ်ပါတယ်ဒါကြောင့်ဆရာတို့ဆရာမတို့ဒီမှာဒီအပုတ်တွေနဲ့ပတ်သက်ပြီးတော့ကျွန်မကဆရာတို့ဆရာမတို့ကိုအကြံပေးရမယ်ဆိုရင်တော့အမှတ်နဲ့တန်အောင်ပဲရှိပါအမှတ်နဲ့တန်အောင်တို့ပါခေါင်းကပြောလို့သုံးမှတ်တန်သုံးမှတ်တန်ဖြေရတဲ့အတိုင်းအဆလည်း၅ချောင်းပဲ6မှတ်တန်ပေးထားပေမဲ့လည်းအတိုင်းအဆက၅ချောင်းပဲဆိုရင်တော့ဒါဒီမတန်ဘူးပေါ့
เนาะเออครูก็ပြောလို့ပဲအစာရှည်ကြီးမေးလိုက်မယ်လို့ဆိုပြန်တော့လေကိုကလေးပေါ့ကိုစစ်မဲ့ကလေးရဲ့အသက်အရွယ်ပေါ့เนาะသူရဲ့ physical development mental development စသဖြင့် developmental တွေကိုထည့်သွင်းစဉ်းစားပြီးလို့လိုအပ်ပါတယ်ဒီမှာတော့ဒီနော်ဝမာရန်ဖြစ်တဲ့အတွက်ပေါ့เนาะအရင်ကြီးတော့မငယ်တော့ဘူးဒါပေမဲ့လို့မငယ်တော့ဘူးဆိုပေမဲ့အဲ့ဒီထဲမှာမှာအဲဆာတော့တော်တင်းညံ့နေပါတယ်လို့စာရေးတဲ့အခါမှာအဲကျွန်တော်တို့လေရင်းနေတဲ့လူလေရင်းမြန်တဲ့လူစသဖြင့်မျိုးမျိုးပါအောင်နေတာဖြစ်တဲ့အတွက်အဲ့ဒါဒီအားလုံးပေါ့နော်ကျောင်းသားပေါ့ကျောင်းသား90ရာခိုင်နှုန်း95ရာခိုင်နှုန်းเนาะအချိန်မီဖြည့်ဆို့နိုင်တဲ့မျိုးမျိုးဖြစ်ဖို့လိုအပ်ပါတယ်ဟုတ်ပါပြီကျွန်မအဲဆွေးနွေးတာတော့ဒီလောက်ပါပဲဆရာတို့ဆရာမတို့အနေနဲ့ဗာမြင်ဖြည့်ဆက်ကျွန်မကိုပြောအမ်ပေါ့နော်ပြောချင်ပါသေးတယ်လေအဲဟိုကလေ group 3 ရာတီချယ်လေးရလေအဗတန်ရောက်ရှိလဲပေါ့နော်အခုကျွန်မကြားလိုက်တယ်ဆိုရင်အနည်းဆုံး2ယောက်ရှိတယ်ပေါ့အရောက်ရှိတာဖြစ်တဲ့တည်းဆရာတို့ဆရာမတို့ရဲ့ဒီပေါ့ level တွေမှာဆိုလို့ရှိရင်နားလည်မှုလက်တွေ့အသုံးချမှုလို့ခွဲခြားစိတ်ဖြာမှုလို့ချင့်ငင်ဆုံးဖြတ်မှုလို့ဆိုတဲ့ဟာတွေကရမ်းကြီးပဲဟိုပါပေါ့များနေတယ်ပေါ့နော်အဲများနေတာမကောင်းလားဆိုတကယ်တော့စိတ်ထိုင်ကောင်းတာပေါ့ဆရာတို့ဆရာမတို့ရဲ့နော်ဒါပေမဲ့လို့ဆရာတို့ဆရာမတို့ထုတ်ထားတဲ့မိကုန်းကခေါင်းကမှာမိကုန်းတွေထဲမှာပြန်ကြည့်လို့အ true false identity မှာဆိုလိုတာတော့ objective identity မှာ analysis လည်းနဲ့ apply တို့ analysis တို့နော်အကောင်ကမှမှန်တို့ comprehension completion တို့ short answer တို့မှာမှာလက်တွေ့အသုံးချမှုတွေတို့ခွဲခြားစိတ်ပြမှုတွေတို့မြန်ပါနေရဆိုရင်ဆရာတို့ဆရာမတို့ဒီ table လေးကိုတော့ပြန်ပြင်ပေးစေချင်ပါတယ်เนาะအဲ့ဒါလေးကိုပြန်ပြင်ပေးရင်တော့ပို့ပြီးတော့ကောင်းပါတယ်ဒါရဆိုလို့ရှိရင်ဆရာတို့ဆရာမတို့အားလုံးကျေးဇူးတင်ပါတယ်